အားလုံးပဲမင်္ဂလာပါဒီဗီဒီယိုထဲမှာတော့ present participle လို့ခေါ်တဲ့ ving ရဲ့ဘာသာပြန်ပုံအမျိုးမျိုးနဲ့အသုံးပြုပုံအမျိုးမျိုးကိုကျွန်တော်တို့ဆွေးနွေးကြပါမယ် ving ကိုအကြမ်းများအဖြစ်ဘာသာပြန်ရမှာကျွန်တော်တို့9မျိုးလောက်ဘာသာပြန်လေးရှိပါတယ်ချင်းတော့ကြောင့်တော့ခါလျက်နေသည်လိမ့်မည်ဒီလိုလေးကျွန်တော်တို့9မျိုးဘာသာပြန်လေးရှိပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဝက်ကြတိုင်းမှာ ving ကိုမြင်တဲ့အခါမှာအဲ့ဒီ9မျိုးတွေကဘယ်တစ်ခုကိုယူပြီးဘာသာပြန်မလဲဘယ်လိုဘာသာပြန်ရမလဲအဲ့ဒါကိုကျွန်တော်တို့ဒီဗီဒီယိုလေးထဲမှာလေ့လာကြည့်အောင်ပထမဆုံးတော့အများသိတဲ့ပုံစံ2မျိုးကိုအရင်ဆုံးပြောပါမယ်ဒီဗီဒီယိုရဲ့နောက်ပိုင်းမှာတော့ထူးခြားတဲ့အသုံးအနှုန်းလေးတွေကိုကျွန်တော်တို့ဆွေးနွေးပါမယ်အများသိတဲ့အသုံး2မျိုးကတော့ number 1 continuous tense တွေမှာ ving ကိုနေသည်လို့ဘာသာပြန်ပါတယ်နံပါတ်2 gerund လို့ခေါ်တဲ့နောက်အဖြစ်အသုံးပြုထားတဲ့ ving ကိုတော့ချင်းသို့မဟုတ်မှုအဲ့ဒီလိုဘာသာပြန်ပါတယ်နံပါတ်1ကိုလေ့လာကြည့်အောင် he is blinking သူမျက်တောင်ခတ်နေတယ်နေတယ် I am snapping ကျွန်တော်လက်ဖြောက်တီးနေတယ်အခုပြစ္ဆုတ်ပံမှာဖြစ်ပျက်နေတာကိုပြောချင်တဲ့အခါမှာတုံးပါတယ် tense လို့ရပြောမယ်ဆိုရင်တော့ present continuous tense ဖြစ်တယ်ဘာသာပြန်တော့နေသည်ဒီ present continuous ပုံစံကို plan ရှိပြီးသားအနာဂတ်တွေလည်းသုံးလို့ရပါတယ် I am coming to you next week နောက်တစ်ပတ်ငါမင်းစီကိုလာမယ်ကိုကတည်တည်ချာချာ plan ဆွဲပြီးသားဖြစ်တယ်ဒီခါမှာတော့ကျွန်တော်တို့ကသူ့ကိုလိမ့်မီလို့ဘာသာပြန်မှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူကအနာဂတ်ကာလကိုရည်ညွှန်းတာဖြစ်တယ် will နဲ့ဘာသာပြန်တာချင်းအတူတူပဲဖြစ်တော့ပါတယ် amisa plus ving မှာနေသည်လို့ပြန်ရင် was were plus ving မှာတော့ကျွန်တော်တို့ကနေခဲ့သည်လို့ဘာသာပြန်မှာဖြစ်တယ် I was watching TV when you called me မင်းငါ့ကိုဖုန်းခေါ်တဲ့အချိန်မှာငါက TV ကြည့်နေခဲ့တယ် has plus been plus ving ပုံစံနဲ့သုံးလို့ရပါတယ်အဲဒီကမှာတော့ she has been playing the piano since 9 am သူမမနက်9နာရီကလေးကနေစနေရတီးနေတာဒီပုံစံကတော့နေတယ်လို့ဘာသာပြန်တာမှတ်မိမယ်အတိပ္ပယ်ကတော့တော်တော်လေးကွာခြားမှုရှိတယ်စောနာကအနေထားကလက်ရှိဖြစ်ပျက်နေတာကိုပြောတာဖြစ်တယ်အခု has plus been plus ving tense လို့ပြောမယ်ဆိုရင် present perfect continuous tense ဖြစ်တယ်အဲ့ဒီမှာတော့ကျွန်တော်တို့ကဘာသာဒီအတိတ်ကစပြီးတော့လုပ်ခဲ့တယ်ပြစ္ဆုတ်ပံမှာလည်းလုပ်နေတယ်အခုလည်းမပြီးသေးဘူးဆက်လက်လုပ်အောင်မယ်ဆိုတော့ကာလာ3ခုကိုစက်တိုင်းဖော်ပြခြင်းတဲ့အခါမျိုးမှာဒီပုံစံကိုသုံးပါတယ်အဲ့ဒီမှာကျွန်တော်တို့က had ကိုသုံးလိုက်ရင်တော့အတိတ်ကာလတွေကိုရောက်သွားမှာဖြစ်တယ်သဘောတရားတော့အတူတူပဲဖြစ်တယ်နောက်တစ်ခုက will plus be plus ving ဒီပုံစံလည်းသုံးလို့ရတယ်ဒီပုံစံသုံးတဲ့အခါမှာတော့နေလိမ့်မည်ဒီလိုဘာသာပြန်မယ်နေလိမ့်မည်အနာဂတ်ကာလမို့လို့လိမ့်လေးထည့်ပြန်တယ်နေလိမ့်မည် I will be coming to you at 7 o'clock tomorrow morning မနေ့ကမနေ့စော9နာရီကြာရင်ငါမင်းစီကိုလာနေလိမ့်မယ်အခုပြောသွားတာတွေကတော့ continuous tense တွေမှာ ving ကိုဘာသာပြန်ပုံနဲ့အသုံးပြုဖို့ဖြစ်ပါတယ် ving ကိုနောင်အသွင်နဲ့သုံးလိုက်ရင်တော့ကျွန်တော်တို့က gerund လို့ခေါ်သွားပါတယ်ဘာသာပြန်ရင်တော့ကျွန်တော်တို့ကမူသို့မဟုတ်ချင်းဒီလိုဘာသာပြန်မှာဖြစ်တယ် smoking is not a good habit စိတ်တောက်ခြင်းဟာကောင်းသောအလေ့အထမဟုတ်ဘူးနောင်အလုပ်လုပ်တာဖြစ်တဲ့အတွက် object နေရာမှာလည်းထားသုံးလို့ရတယ် you should quit smoking မင်းစိတ်တောက်ခြင်းကိုစွန့်လွတ်တယ်စိတ်တောက်ခြင်းကိုစွန့်လွတ်တယ်စိတ်ဖြစ်တယ်ပေါ့ picking your nose at the dining table ထမင်းစားစပွဲမှာနှာခေါင်းကိုနှိုက်ခြင်းဟာ is a bad manner ဆိုတဲ့အမှုရာတစ်ခုဖြစ်တယ်ဒီနေရာမှာကျွန်တော်တို့က picking ဆိုတဲ့ ving ဟာ gerund ဖြစ်ပါတယ်သူဒီ noun လို့ကိုလုပ်ပါတယ်
ဒါပေမဲ့သူ့မှာ verb ရဲ့ဂုဏ်သတ္တိတွေရှိနေတယ်ဒါကြောင့်မို့လို့နောက်မှာ object ဖြစ်တဲ့ your nose နောက်တစ်ခါနေရာပြစကားစုဖြစ်တဲ့ at the dining table ဒါတွေကိုထည့်သုံးလိုက်ခြင်းဖြစ်တယ်ဒီလိုမျိုးဝါကြကိုစန့်နိုင်လာရင်တော့စကားစုတွေညှက်ပြီးတော့ထည့်နိုင်လာရင်တော့ကျွန်တော်ရဲ့ writing skill ကကောင်းမွန်လာမှာဖြစ်ပါတယ်အခုကျွန်တော်ဆက်ပြောမယ့်ပုံစံကတော့ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒါကတော့ ving ကိုကျွန်တော်တို့က adjective အဖြစ်နဲ့သုံးတာဖြစ်ပါတယ် ving ကို adjective ဖြစ်နဲ့သုံးတဲ့အခါမှာတော့သူကနေရာနှစ်နေရာရှိနေပါတယ်နောင်ရဲ့ရှေ့မှာကတ်သုံးလို့ရတယ်နောင်ရဲ့နောက်မှာလည်းကတ်သုံးလို့ရတယ် okay ဘယ်လိုခြေနေမှာရှိဘယ်လိုခြေနေမှာနောက်လဲကျွန်တော်လေ့လာကြအောင် a running man ပြင်းနေတော့လူ a crying baby ငိုနေတော့ကလေး ving တစ်လုံးနဲ့ကိုသုံးထားတာဖြစ်တယ် do you see a running man over there ဟိုမှာပြင်းနေတဲ့လူကိုခင်ဗျာတွေ့လား he gave some snacks to the crying baby he gave some snacks to the crying baby သူကငိုနေတဲ့ကလေးကိုမုတ်ပေးခဲ့တယ်အဲ့တော့ဒီနေရာမှာ crying baby crying ကတစ်လုံးနဲ့ဖြစ်လို့ရှေ့မှာထားသုံးတာဖြစ်တယ် okay ဒါဆိုရင် crying နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ကစကားစုအနေနဲ့ထည့်မယ်ဆိုရင်တော့နောင်ရဲ့နောက်မှာကျွန်တော်တို့ထည့်ရမှာဖြစ်တယ် he gave some snacks to the baby crying loudly because of his hunger ပိုက်စာနေလို့ငိုနေသောကလေးကိုသူကမုံအချို့ပေးခဲ့တယ်ဒီခါမှာတော့ the baby crying loudly because of his hunger ဘာဖြစ်နောက်မှာစကားစုတွေပါလာတဲ့အတွက်ကြောင့်မလို့ဒီ baby ရဲ့နောက်မှာပဲကျွန်တော်တို့က crying ကိုသုံးလို့ရပါတယ်စိတ်ဝင်စားစရာအကောင်းဆုံးကတော့ကျွန်တော်တို့ ving ကို adverb အဖြစ်နဲ့သုံးတာဖြစ်တယ် ving ကို adverb အသွင်နဲ့သုံးတဲ့အခါမှာတော့ဘာသာပြန်တာကတော်တော်လေးပါပါနဲ့နဲ့ရှိဖို့လိုတယ်ဘာကြောင့်လဲဆိုတော့အမျိုးမျိုးပြန်လို့ရတယ်ဝါကြရဲ့အခြေအနေကိုမူတည်ပြီးတော့ပဲကျွန်တော်တို့အသင့်တော်သလိုပြန်မှာဖြစ်တယ်အများအပြားတော့ယင်းကလျက်ယင်းကလျက်အလုံးနှစ်ခုကိုတပြိုင်နက်တည်းကျွန်တော်တို့လုပ်တဲ့အခါမျိုးမှာမြန်မာတွေကယင်းကလျက်ဒီစကလုံးတွေကိုသုံးပြီးတော့ပြောလိုက်ပြတာရှိတယ်တော့ခါတော့ကြောင့်အဲ့ဒီလိုတွေလည်းဘာသာပြန်လို့ရပါတယ်ကဲဝါကြအခြေအနေကိုကြည့်ပြီးမှကျွန်တော်တို့ဘာသာပြန်ကြည့်အောင် Number 1 he always drinks coffee watching TV သူက TV ကြည့်ရင် coffee တောက်လေရှိတယ်အဲ့တော့ရင်းကလျက်အဆင်ပြေလို့ပြန်လို့ရတယ် TV ကြည့်လျက် coffee တောက်တယ် The car stopped hitting the tree ကားကတစ်ပင်ကိုတိုက်ခါရပ်သွားတယ်တစ်ပင်ကိုတိုက်လျက်ရပ်သွားတယ်တစ်ပင်ကိုတိုက်မိတော့ကြောင့်ရပ်သွားတယ်တော့ကြောင့်လည်းပြန်လို့လည်းအဆင်ပြေတယ် eating a lot of junk food တွေအများကြီးစားတော့ကြောင့် he's getting fatter and fatter သူဟာပိုပြီးတော့ဝါလာတယ် okay သူဘာကြောင့်ဝါလာတာလဲ junk food တွေစားတဲ့အတွက်ကြောင့်ဒါကအကြောင်းပြချက်ဖြစ်တယ်အကြောင်းပြချက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကြောင့်လို့ဘာသာပြန်မယ် junk food တွေစားတော့ကြောင့်တော့ကြောင့်လို့ကျွန်တော်တို့ဘာသာပြန်မှာဖြစ်ပါတယ် seeing the cat the mouse ran away ကြောင့်ကိုမြင်တော့အခါကြွက်ကထွက်ပြေးသွားတယ်တော့ကြောင့်လို့ဘာသာပြန်ရင်လည်းအဆင်ပြေနိုင်တယ်ကြောင့်ကိုမြင်တော့ကြောင့်ကြွက်ကထွက်ပြေးသွားတယ်ကြွက်ကဘာကြောင့်ထွက်ပြေးသွားတာလဲကြောင့်ကိုမြင်တော့ကြောင့်ဒါကတော့ကျွန်တော်တို့ကဝါကြရဲ့အခြေအနေကိုကြည့်ပြီးတော့မှအဆင်ပြေသလိုဘာသာပြန်မှာဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့စာဖတ်များလာတဲ့အခါမှာဘာသာပြန်တာတစ်ဖြစ်ဖြစ်နဲ့တိုးတက်လာမှာဖြစ်ပါတယ်ဒါပေမဲ့ ving ကိုဒီလိုတွေအမျိုးမျိုးအထွေထွေသုံးနှုန်းဘာသာပြန်တတ်တယ်ဆိုတာကျွန်တော်တို့လေ့လာထားဖို့သိရှိထားဖို့လိုပါတယ်ဘာကြောင့်လဲဆိုတော့ဒါကအသုံးအရန်များတဲ့အတွက်ကြောင့်ပါကျွန်တော်ရဲ့ channel လေးမှာ English စာနဲ့ပတ်သက်တဲ့ skills အားလုံးကိုစတိုက်တင်ဆက်ပေးနေတာဖြစ်ပါတယ်အင်္ဂလိပ်စာကိုတကယ်နဲ့ဆန်ဆန်လေ့လာနေတဲ့သူတွေအတွက်
subscribe လေးလုပ်ထားဖို့မမေ့ကြပါနဲ့ဘာကြောင့်လဲဆိုတော့ကျွန်တော်နောက်မှလည်းဗီဒီယိုတွေကိုစူးစမ်းပြီးတော့ညှောက်ပေးပါဦးမယ် Okay see you in next videos